ကျေးဇူးတင်ပါတယ်ခင်ဗျာ။ဒီကနေ့ကတော့မြန်မာပြည်သူမြို့ကမလာများလုံးမင်္ဂလာပါခင်ဗျာ။မြန်မာပြည်သူမြို့ကမြန်မာဒီကနေ့ဆိုရင်တော့တရုတ်ဆောင်ဝါဆိုမိုးဦးရဲ့အသက်20နှစ်ပြည့်မြောက်တဲ့မွေးနေ့မင်္ဂလာရက်မြတ်ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ဒီနေ့ဇွန်လ16ရက်နေ့ဟာဇာနီနေ့မှာကြောက်တဲ့တရုတ်ဆောင်ဝါဆိုမိုးဦးရဲ့20ပြည့်နှစ်မွေးနေ့မင်္ဂလာခန္ဓာကျင်
ဒီဘွားကျွန်တော်ပါဝင်တော့မှာဘူပေါင်းကျန်စီနဲ့ကြာပြီဝါဆိုနဲ့ဟုတ်တကြံပြီးကြတာဒီဘွားလောက်ဖို့စဉ်းစားဟာပါသူနဲ့လိုက်ပြီးတော့မှစဉ်းစားဖြစ်တဲ့ဘိုင်းလေးလေးရှိပါတယ်အဲ့တော့ဒီနေ့တကယ်ချင်းပေါ်တော့တပည့်ပဲဝါဆိုနဲ့အရင်ရေးနေရအဲ့အတွက်ကြောင့်မို့သူရဲ့မွေးနေ့ရတော့နှစ်တိုင်းလို့တော့ဖြစ်တယ်ဒီနေ့ဆိုလို့ရှိရင်လည်းအားလုံးသူဖိတ်တဲ့အတွက်တည်တည်ချာချာကိ
sit down ပါရှင်ဟုတ်အစားကိုပါတီလုပ်မယ်ပါ냐ဝါတကယ်ဒီလိုမျိုးပွဲငင်လေးပေါ့နော်ခက်ခဲနာနာလေးလုပ်မယ်လို့ပြန်စစားဖြစ်သွားတယ်ခင်ဗျာဟုတ်ကဲ့သူဒီနေ့မှာလဲ performance ထူးထူးခြားခြားလေးနဲ့လဲလုပ်မယ်လို့ကြားထားတယ်ပေါ့နော်အဲကြောင့်သူ့မွေးနေ့ပွဲလေးလဲဟိုအောင်အောင်မြင်နဲ့ပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းနိုင်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်တခြင်းဆိုပေးရမှာဗျသူတောင်းထားတဲ့တခြင်းရှိပါတယ်အိမ်မက်လေးဆိုပေးရမှာဗျကျွန်တော်တခြင်းဟုတ်ကဲ့လူသမီးလူဖြစ်နေတဲ့အတွက်ဒီနေ့ပွဲမှာတော့အနုပညာရှင်တွေကိုပေါ့နော်နေရာချထားပေးဖို့အကူညီတောင်းလို့ဥက္ကဋ္ဌတို့ဒီမွေးနေ့ပါတီပွဲကိုတက်ရောက်လာခြင်းဖြစ်ပါတယ်။ညီမလေးပါဆိုကဟိုပွဲကိုတက်စီခြင်းတဲ့အတွက်ဖိတ်တဲ့အတွက်ကြောင့်ပေါ့နော်သူရောင်းလာခဲ့ရပါ။ဒီနေ့ကြာရောက်တဲ့ဝါဇိုးရဲ့မွေးနေ့မှာဒီနောက်နှစ်ပေါင်းများစွာတိုင်းသမီးလှုပ်ခြင်းနဲ့အလုပ်တွေသူ့ရဲ့ဆန္ဒတွေစန္ဒနဲ့ခန္ဓာတထက်သေးကြပါစီလို့ဟောငယ်ဆူတောင်းပေးပါတယ်။ဝါဇိုလေးဒီနေ့ကြောက်တဲ့မိုးနေရသည်။နောက်နှစ်ပေါင်းများစွာတိကိုလှုပ်ခြင်းနဲ့ကိုဝါသနာပါတဲ့အနုပညာလမ်းပေါ်မှာရှောင်လန်းနိုင်ပါစီလို့အောင်မြင်တဲ့အနုပညာရှင်ဖြစ်ပါစီလို့ဆူတောင်းပေးပါတယ်။ဟုတ်ကဲ့ပါ။ရင်းစိုးကအနုပညာညီမတွေလည်းဟုတ်တယ်ပေါ့နော်။ပြီးတော့ဝါဇိုနဲ့လည်းအရန်ခင်ပါတယ်။ညီမလို့ရောတငယ်ချင်းလို့ရောဆိုတဲ့အခါကျတော့သူ့ကိုလည်းအဲ့လိုမျိုးပေါ့နော်။အောင်မြင်မှုတွေအများကြီးရစေချင်ပါတယ်။ဒါကြောင့်မလို့အောင်မြင်မှုနဲ့ပတ်သက်ပြီးတော့ဆူတောင်းပေးချင်ပါတယ်။လို့ပျော်ရွှင်ခြင်းကျမ်းမာခြင်းနေနဲ့အောင်မြင်မှုတွေတရဖူဆောင်းနိုင်ပါစေလို့အောင်မြင်မှုတွေအများကြီးရရှိပါစေလို့ဆူတောင်းပေးပါရှင်။ဘလို့ပဲဖြစ်ဖြစ်ဒီကလေးကလည်းဝေါငယ်တို့နဲ့ကမိသားစုတစုလုံးနဲ့ရင်းနှီးပါတယ်။ဒါကြောင့်မလို့သူအကူညီတောင်းတဲ့အခါမှာလည်းဝေါငယ်တို့ကဒါဒီသူ့ရဲ့ဆန္ဒလေးတွေကိုဖြည့်ဆည်းပေးရတဲ့အတွက်ကိုသားသမီးတယောက်လိုပဲဒါချစ်ခင်တဲ့ကလေးတယောက်ဖြစ်နေတာတွေအတွက်ဒီကူညီပေးရတာကိုလည်းတကယ်ကိုဝမ်းသာဂုဏ်ယူမိပါတယ်။ဒီကလေးကသူရတဲ့အပိုင်းလေးကိုတော့သူကြိုးကြိုးစားစားလုပ်နေရှာပါတယ်။ဒါပေမဲ့ဟိုကငယ်ဟိုခဏခဏပြောသလိုပါတယ်။အနုပညာသမားတယောက်ဆိုတာကတော့ဒီလိုဖြည်းဖြည်းမှန်မှန်တက်သွားမယ်ဆိုလို့ရှိရင်တော့ထိတ်ဆုံးအောင်ရောက်သွားမှာပါ။ခဏလေးဝင်လာခဏလေးဝန်းကနေဖြစ်ရင်တော့ကောက်ယူမိလို့ပဲဖြစ်သွားမှာပါပဲ။ကောက်ယူမိလို့တော့မဖြစ်ပါစေနဲ့ဒီလိုပဲပြည့်ပြည့်မှန်မှန်လေးနဲ့တက်သွားပြီးတော့နောက်ဆုံးသူလှုပ်ချင်တဲ့အလုပ်မှာအောင်မြင်တဲ့လူပညာရှင်တယောက်ဖြစ်ပါစေလို့ပဲဝေါ်ခံလို့ဆုတောင်းပေးပါတယ်ဗျာ Yeah.
ဒီနေ့အစီအစဉ်လေးမှာဒီလိုပါပဲရိုးရိုးဟိုပါပေါ့နော်အားလုံးပါစေခြင်းလို့ဟိုဆိုအနုပညာညီကိုမမိုင်းစာနယ်သမီးမိတ်ဆွေတွေနောက်ဆရာသမားတွေဟိုဆိုရဲ့အပြင်မိတ်ဆွေပြီးသားစုတွေပဲပေါ့။တကယ်ချင်းနေတယ်ဟိုဆိုပြောအောင်လို့ဒီပွဲလေးကိုစီစဉ်တာပါ။ဒီပွဲလေးမှာဟိုဆိုကဟိုပေါ့နော်ဟိုအနုဟိုဆိုရဲ့အနုပညာညီကိုမလည်းတစ်ချင်းနေဆိုရဲအဲ့လိုပြောပြပါလိမ့်မယ်ဒီပွဲလေးကို
ောင်းတွေပြည်သက်တွေပေါ့နော်အကုန်လုံးဝါဆိုချစ်တဲ့လူတွေအကုန်လုံးဝါဆိုရဲ့မွေးနေ့ပွဲကိုချီးမြှောက်ပေးရတဲ့အတွက်ဝါဆိုဝမ်းကြောင်းနေပါရယ်ဝါဆိုရဲ့အိမ်မက်ကလေးတွေအခုအကောင့်နဲ့ဖော်နိုင်လို့ဝါဆိုအများကြီးပဲကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ဝါဆိုဒီအသက်20ပြည့်မွေးနေ့အစပြီတော့တော့နောက်မွေးနေ့တွေအဲနောက်နေတဲ့ပေါ့နော်ဝါဆိုပြည်သက်ချစ်တဲ့လူပညာရှင်တယောက်ဖြစ်စင်ပါရယ်လို့ဝါဆိုအမြဲတမ်းပြည်သက်ကြီးအတွက် up to date လောက်သွားမှာပါပြည်သက်ကြီးဝါဆိုအမြဲတမ်းအားပေးပါလို့ဝါဆိုပြောချက်ပါဟုတ်ကဲ့ဝါဆိုဒီမွေးနေ့ပွဲလေးပေါ့နော်စီစဉ်ရတာနည်းနည်းတော့ဟိုပေါ့နည်းနည်းတော့ busy ဖြစ်ခဲ့ရပါတယ်အချိန်တော်ပေးခဲ့ရပါတယ်မွေးနေ့ပွဲမတိုင်ခင်ရတယ်ဝါဆိုဂျာထဲမှာဆင်းရုံတက်ခဲ့ရတယ်အချိန်နည်းနည်းပုတ်သွားရပေါ့နော်အခုမွေးနေ့ပြီးရင်ဝါဆိုတချင်းဆိုဖို့စီစဉ်ရှိပါတယ်ဆင်းတပုတ်တော့ပဲဖြစ်ဖြစ်ပေါ့နော်ဝါဆိုအရင်ဆုံးဆမ်းပြီးလုပ်မှာပါအဲ့တော့ကြောင့်ပြည်သက်ကိုအားပေးစေချင်ပါတယ်ဟုတ်โอเคဒီနေ့ဝါဆိုအရန်ပြောနေပါရဲ့ဒီစီဇန်အေးကိုကြီးစုနေတဲ့ပြည်သက်ကြီးလဲဝါဆိုပြောသလိုဝါဆိုကိုမြင်ရတဲ့အတွက်ဝမ်းသာသလိုပေါ့ဝါဆိုလည်းထပ်ထူတမျှဝမ်းသာပါရဲ့ရှာโอเคဝါဆိုလည်းသူပဲကျေးဇူးတင်ရှိပါရဲ့โอเคကျေးဇူးတင်ပါရဲ ဆက်ပေးခဲ့တာဆိုရင်တော့တိုးဆောင်ဝါဆိုမိုးဦးရဲ့မွေးနေ့ပွဲချင်းမနေပုံများနဲ့ပတ်သက်ပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါရခင်ဗျာဒီနေ့အာသာနီနေ့မှာချင်းမပြောတဲ့တိုးဆောင်ဝါဆိုမိုးရဲ့20နှစ်ပြည့်မွေးနေ့မှာဆိုရင်တော့သူကြတဲ့စီစဉ်များကိုလည်းတင်ဆက်ချင်းမခဲ့တာကိုမြို့သူများလည်းမြင်သိခဲ့ပြီဖြစ်မှာပါခင်ဗျာဒီစီစဉ်ကိုကြည့်ရှုအားဖြင့်နေကြတဲ့မြို့သူများအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံနိုင်ကြပါစေခင်ဗျာမြို့သူများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ